ကရင်ပြည်နယ်ဖအံစမှုဇုံအနီးကငင်းညမ်းတာယာကျေးရွာတိဆောက်ရေးစီမံကိန်းကြောင့်လေယာချမ်းမြေတွေတင်းစီခံထားရတဲ့ဒေသခံတောင်သူတွေနှစ်နာကြီးမရရှိမှာစိုးရိမ်နေကြပါတယ်ဦးကျော်စိုးသတင်းပေးပို့ထားပါတယ်ရှင် ဖန်မြို့နယ်ဖန်စမှုဇုံဤမှာစမှုဇုံလုံသားတွေနေထိုင်ဖို့အတွက်ကရင်ပြည်နယ်ဆိုးရွားကအခုနဲ့ဇန်နဝါရီလကတည်းကငင်းချမ်းတာယာကျေးရွာတိဆောက်ရေးစီမံကိန်းဆိုပြီးကောင်တယ်ဖော်လှုပ်ဆောင်နေတာဖြစ်ပါတယ်။မြေကတရားနီးပါးကျဲဝန်းတဲ့ငင်းချမ်းတာယာကျေးရွာတိဆောက်ရေးစီမံကိန်းဟာဒေသခံတွေစိုက်ပျိုးထားတဲ့ဥယျာဉ်ခြံမြေလယ်ယာမြေတွေနဲ့မြေလွတ်မြေရိုင်းတွေမှာကောင်တယ်ဖော်လှုပ
ို့ညနိုင်မှုမလုပ်သေးမလုပ်သေးခင်မှာပဲသူတို့ကလုံရခွဲပေါ်လာတယ်သူတို့ဘာဖြစ်လို့ဆိုတော့ကျွန်တော်တို့ကဖြစ်စဉ်နဲ့ဖြစ်စဉ်စီတာတော့ကျွန်တော်တို့ညနိုင်ဖြစ်စဉ်မှုပြီးမှပုံထဖို့စီချင်တော့ဒီအင်ယာစီမံကိန်းမှာတောင်သူခနဦးရဲ့လေယာမြေအက60ကျော်တင်ဆက်ခံရတာဖြစ်ပြီးစီမံကိန်းမစတင်ခင်ကတည်းကစိုက်ပျိုးထားတဲ့လေယာချမ်းမြေတွေဖြစ်တယ်လို့တောင်သူတွေကပြောပါတယ်ပေ50ပတ်လဲအကွက်ပေါင်း600နီးပါးပါဝင်တဲ့ငင်းချမ်းသာယာကြီးရွာတိဆောက်ရေးစီမံကိန်းဟာဖန်ဆမှုစုံမှလာရောက်လောက်ကန်တဲ့အလုတ်သမားတွေနဲ့အနီးအနားကဒေသခံတွေကိုကြက်ငွေသိန်း50ဝန်းကျင်ကြားသိမ့်မဲ့တံပိုးနဲ့အိမ်တွေကိုအရေးကျစနစ်နဲ့ဦးစားပေးရောင်းချသွားမဲ့စီမံကိန်းဖြစ်ပါတယ်။လမ်းတွေမဟုတ်ကျွန်တော်တို့လုပ်နေတယ်မီးလေလေအခုကျွန်တော်ဆင်မှုရှိပါတယ်ဒီ14ဆန်းကမှအပြီးပဲဒါမီးဆင်မှုရှိတယ်ဒါပေမဲ့ကျွန်တော်တို့ကဘယ်လိုဆိုတော့ဟိုတခါတည်းဟို boundary တော့ခတ်လိုက်တာပေါ့ boundary ခတ်လိုက်ပြီမဲ့ဟိုတကယ်တမ်းအကောင့်ထဲပို့တဲ့ခါကျတော့လာတဲ့လုပ်သားပေါ်မှာမူတည်တော့မှကျွန်တော်က double chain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  အဲ့လိုတူးချက်သွားမယ်လို့အဲ့လိုစိတ်ကူးတာပေါ့ဆင်မှုစုံလုပ်သားတွေနဲ့ဒေသခံတွေအတွက်တံမိုးနဲ့အိမ်ရာတွေကိုရောင်းချပေးသွားမယ်ငင်းချင်းတာယာကြေးရွာတိဆောက်ရေးစီမံကိန်းမှာပါဝင်နေတဲ့လေယာမြေတွေကိုတော့မူလအကျယ်ဝန်တိုင်းပိုင်ရှင်တွေကိုပြန်လည်ပေးရသွားမှာဖြစ်ပြီးတော့ချက်မြေတွေကိုတော့ဆက်ပြုခဲ့တဲ့ပိန်တွေနဲ့လောဟခကုန်ကြစရိတ်တွေတွက်ချက်ပြီးပြည်내ဆိုးရကနင့်နာကြီးအနေနဲ့ပြန်လည်ပေးရသွားမယ်လို့လည်းပြည်내လျှက်ရှစ်နဲ့စစ်မှုဝန်ကြီးကပြောသွားခဲ့ပါတယ်။ဖန်စစ်မှုစုံမှလာရောက်လုတ်ကဲ့မဲ့လူ့သမားတွေကိုတံပိုးနဲ့အိမ်ရာတွေရရှိဖို့ယူရပြီးဆောက်လုပ်နေပေမဲ့ခုချိန်ထိဖန်စစ်မှုစုံမှတော့အထက်ချုပ်ဆက်ယုံဖျောင်းနိုင်ဆက်ယုံနဲ့ပရီဘောကဆက်ယုံပါဝင်ဆက်ယုံ၄ယောက်လောက်သာလက်ပတ်နေတာဖြစ်ပြီးစစ်မှုစုံမြေဝိရိယတရားတော်တော်များများမှာတော့ဆက်ယုံတွေဆောက်လုပ်ထားခြင်းမရှိပဲမြေခွက်တွေအနေနဲ့သာရှိနေစေဖြစ်ပါတယ်ကျွန်တော်ကျော်စိုးပါခင်ဗျာ